ယနေ့ပြုတဲ့ကုသိုလ်နဲ့ဆက်ပြီးတော့လိုင်းနာကျင့်သုံးစရာတရားနုမောဒနာတရားနာယူကြရအောင်။သာသနာတော်နှစ်2558ခုနှစ်ကောဇာတက္ကရ1386ခုနှစ်တရင်ကျော်လာဇန်10ရက်ခရင်းနှစ်2014ခုနှစ်အောက်တိုဘာလ3ရက်တောက်ကြနေ့မှာစကိုင်းတောင်ရွေမြတ်ဆက်ကြအကြောင်းတိုက်လာရောက်ပြီးတော့ကုသိုလ်ပြုကြတာကအာယုံဆုံးကုသိုလ်ရှင်များကဘုန်းကြီးရဲ့မေတော်ကြီးဖွာပုံညာဝတ္တိမြေမာရှင်ရှင်ဦးမောင်ကျော်စင်ထက်မာသိန်သိန်အောင်မြေဖွာတစုဖြစ်ပါတယ်မေတော်ကြီးဖွာပုံညာဝတ္တိနဲ့မြေဖွာတစုကမြတ်ဆက်ကြအကြောင်းတိုက်တန်ငါတော်340ကျော်တို့အားအာယုံကြံများဆက်ကပ်လူထမ်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုပြုလုပ်ပါတယ်။နေစွမ်းနဲ့ညနေဖြော်ရီစေပစ္စည်းများတန်ခါတော့340ချို့ကိုလောင်းတူရတဲ့ကုသိုလ်ရှင်များကပုံညနန္ဒီစွမ်းကပ်အဖွဲ့ဖြစ်ပါတယ်။ပုံညနန္ဒီစွမ်းကပ်အဖွဲ့ဆိုတာကမန္တလေးမြို့မရပူရစကိုင်းရွာတကြီးစတဲ့ဒေသတွေမှာနေထိုင်ကြတဲ့နံပါတ်1ဖွာပုံညာဝတိမြေမာရင်ရင်ဦးနံပါတ်2ဦးမောင်ကြီးနဲ့တာသမီများဝေထုံဝေတီသုံးလက်လဝရဏမိသားစု3ဥဒတိတော်ချင်းစိတ်တမိတော်ညွန့်ညွန့်ဆန်းမိဘမေတ္တာမိသားစု4ဥတန်ဝင်းဒေါ်လာလာချင်းတာမောင်ကျော်စင်ထက်မသိမ့်သိမ့်အောင်မိသားစု5ဥဟန်နဲ့ဒေါ်ခင်နဲ့တမိသားစု6ဒေါ်မာမာဦးမိသားစုခွန်ဥသက်ထွန်တော်ကျေးမုံမိသားစု၈ကိုကျော်မထွေထွေကိုကျော်ထဲဆိုင်မိသားစုကိုမောင်မျိုးမတီရီမိသားစု၁၀မဆွေဆွေမ၁၁ဆရာကြီးဒေါ်ဝါယမီနဲ့တပည့်များ၁၂ဆရာလေးမအုပ်လာနဲ့ညီမတစု၁၃ဖွာသိန်းစင်မြေမတုဓမ္မစာရီ၁၄ကိုတောင်းနိုင်မမုံအေး၁၅မရီရီခိုင်ညီမမကြောကြောစံ၁၆ကိုအောင်ချစ်မအေးအေးခိုင်မိသားစု၁၇ဒေါ်အေးအေးဇေဂျူ၁၈ဦးညွန့်လိုင်ဒေါ်ခင်ဆွေဝင်းရွှေဆိုင်မိသားစုတို့ဖြစ်ပါတယ်အဲ့တော့မိမိတို့၁၈ဦးပေါင်းဖွဲ့ပြီးတော့ပုံညာနန္ဒီဆွမ်းကပ်အဖွဲ့ဆိုပြီးတော့ယနေ့ကုသိုလ်ကောင်းမှုများကိုနေစွမ်းဆက်ကပ်လူတန်းခြင်းတန်ဃာတော်340ခုထိုမှတစ်ပါးတန်ဃာ340ခုညနေကဖြော်ရည်ဆေးပစ္စည်းများလောင်းတူခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုပြုတယ်ပေါ့အဲ့တော့ယနေ့ကုသိုလ်ပြုတာကတော့ဘုန်းကြီးရဲ့မြန်မာရက်မွေးနေ့မဟုတ်ပေမဲ့မိမိတို့ဖွဲ့စည်းရကုသိုလ်ပြုခြင်းနဲ့ဆိုပြီးတော့ဒီနေ့အင်္ဂလိပ်လူအော်တိုဘာလ3ရက်နေ့မှာအထိမ်းမှတ်ကတော့မွေးနေ့မင်္ဂလာပေါ့ဒါပေမဲ့လို့ဘုန်းကြီးကကြီးကြီးကျယ်ကျယ်မလုပ်စေခြင်းတော့ပုံမှန်လေးပဲကုသိုလ်ဖြစ်ယုံပါရမီကုသိုလ်ဖြစ်ယုံနဲ့လုပ်ကြရတယ်ဒါကမိမိတို့အာယုံစွမ်းနေစွမ်းများဆက်ကပ်လူတန်းကြတဲ့ကုသိုလ်ရှင်များအဲ့တော့နောက်ထပ်ကုသိုလ်ပြုကြတာကမေတ္တာဤဖွာပုံညာဝတ္တီနဲ့အာလုံသောဓမ္မမိတ်ဆွေများကမာကန္နာယုံမာနာယကချုပ်ဆရာတော်ကနာကုတိဆရာတော်နဲ့ရောဆရာတော်တတ်တော်80ကျော်ဆရာတော်ဤနှစ်ပါးတို့အားမာတင်သင်္ကန်းတစုံစီတပါးတပါးလေးနဝကမ္မတသိန်းကျက်တန်စီလူတန်းကြခြင်းမာနာယကကနာကုတိဆရာတော်အားဥဒတိတော်ချင်းစဉ်တမိတော်ညွန့်ညွန့်ဆန်းနဲ့မိဘမေတ္တာမိသားစုကနဝကမ္မတသိန်း1000ကျပ်တန်ဝတ္ထုပစ္စည်းများလူတန်းခြင်းဒါကဘုန်းကြီးမဟာကဏ္ဍနေကေတုံးကစောင့်ရှောက်ခဲ့တဲ့မဟာနိုင်ကဆရာတော်ကြီးနှစ်ပါးအတွက်လူတာပေါ့ထိုမှတစ်ပါးပင့်တန်ကဆရာတော်ကိုပါတို့အားမာတင်သင်္ကန်းတစုံစီနဲ့နဝကမ္မ5000ကျပ်တန်စီလူတန်းခြင်းကုသိုလ်ကောင်းမှုကိုပြုလုပ်တယ်စကိုင်းတော်ရုံမြတ်ဆက်ကြအကြောင်းတိုက်နာယကဆရာတော်6ပါးနုနာယကဆရာတော်4ပါးကနဝဇကစာချဆရာတော်18ပါးပေါင်29ပါးတို့အားလည်းပဲတပါးတပါးလည်း2000ကျပ်တန်စီ2000ကျပ်တန်စီလှူဒန်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှု
နောက်ပြီးတော့မြတ်စွာဘုရားအကြောင်းတိုင်းမှာဘဟုပကာရဂုံလို့ခေါ်မှာပေါ့စွမ်းကြောင်းစာကြည့်တိုင်းရေကိစ္စစသည်ဖြင့်အထူးဝေယဝိစ္စကိုဆောင်ရွက်နေတဲ့တာမဏေယဟန်36ပါးတို့အားလည်းမာတင်သင်္ကန်းတစ်စုံစီလှူဒန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုဓမ္မပူဇာအဖြစ်နဲ့မာတင်သင်္ကန်းတစ်စုံနဲ့နဝကမ္မတသိန်းချက်တန်ဝတ္ထုပစ္စည်းများလှူဒန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုပုံရနန္တီကုသိုလ်ပြုတဲ့အဖွဲ့ကဝိုင်းဝန်းပြီးတော့ပါရမီဖြည့်တဲ့အနေနဲ့ကုသိုလ်စီပူအားထုတ်ကြတယ်။အဲ့တော့ဘုန်းကြီးအနေနဲ့ဘာတရားဟောပေးမလဲဆိုတော့ထူးထူးခြားခြားတော့မဟောတော့ဘူးပေါ့။အဲ့တော့ဘုန်းကြီးရဲ့ဘဝဖြစ်စဉ်လေးနည်းနည်းလေးကိုပဲဒီထဲကနေအတူယူနိုင်တာလေးတွေရှိကောင်းရဲ့ဒီလိုတွေးပြီးတော့တရားမှန်ကိုကြည်ခြင်းဆိုတဲ့ကောင်းစီနဲ့ဟောပေးမယ်။ရှေးသူတော်ကောင်းရဟန္တာရှင်မြတ်ကြီးတွေလည်းပဲသူတို့ရဲ့အကြောင်းကိုသူတို့နောင်လာနောက်သားတွေအတူယူဖို့ရှောင်ကျဉ်နိုင်ဖို့ဒီလိုလေးပြောသွားတယ်လို့ဘုန်းကြီးကလည်းပဲဘုန်းကြီးနဲ့ဆက်တဲ့အကြောင်းအရာလေးတွေကိုစာပေကိုပြန်ကြည့်တဲ့အခါတရားမှန်ကြီးကိုပြန်ကြည့်တဲ့အခါမှာကိုယ့်ရဲ့စိတ်နေစီတာဟုတ်ပါရဲ့လားဒီလိုလေးတွေတွေးတော်မိပုံလေးကိုတရားမှန်ကိုကြည်ခြင်းဆိုတဲ့ကောင်းစီနဲ့ဟောပေးမယ်တောင်မြုပ်ခန္ဓာအောင်ဆရာတော်ကြီးကထောင်မှန်ပေါ်တွင်ကိုယ့်အတွင်ကိုပြင်ဆင်တမှုနေခြင်းရှုသူယခုအခမ်းမှန်လူမှန်၍ရှုစမ်းစေခြင်းစိတ်ရစဉ်ကိုပြင်ဆင်လေးွက်နေစဉ်တည်းအဲ့တော့နေစဉ်ရုပ်လှကိုတတိထားဖို့ရရုပ်လှကိုပြုပြင်ဖို့ရမှန်ကြည့်ရသလိုတဲ့ခုလည်းပဲယခုအခမ်းမှန်လူမှန်၍စာပေတစ်ခုဖတ်ရှုတဲ့အခါတရားတစ်ပုဒ်နာယူတဲ့အခါဘုန်းကြီးတို့လည်းပဲဘာလို့ ਆ လဲဆိုတော့တရားမှန်ကိုကြည့်တယ်လို့သဘောထားရတယ်။ကိုယ်စိတ်ကလေးတွေဘယ်နေရာမှာငါစိတ်ဟာမတရားဘူး။ဘယ်နေရာမှာတော့လောဘကြီးတယ်။ဘယ်နေရာမှာတော့ဒေါသတွေကြီးသွားတယ်။ဘယ်နေရာကတော့တင့်တော်တယ်။ဒီလိုတရားမှန်ကိုကြည့်ပြီးတော့စိတ်ကလေးတွေလှပြင်းပါတဲ့။ရုပ်လောက်ကိုပြင်တာတဘဝစားတောင်းမသေးကြပါဘူး။တခါတရံကောင်းကျိုးမပေးဘဲနဲ့တဘဝမှာအန္တရာယ်တောင်းများပါသေးတယ်။စေလောက်ကိုပြုပြင်ရင်တော့နိဗ္ဗာန်ချမ်းသာအထိမျက်မှောက်ပြုနိုင်တယ်တဲ့။ဒါကြောင့်ဘုန်းကြီးကဒီနေ့ရှေးရဟန္တာရှင်မြတ်သူတော်ကောင်းကြီးတွေပရိနိဗ္ဗာန်မဆန်ခင်မှာကိုယ့်အကြောင်းကိုပြောပြသွားတော်မူကြတယ်။ဒါကိုဘုန်းကြီးတို့ပါဠိတော်တွေမှာတန်ခိုင်နာတင်မထေရီကမတန်းတင်ထားခဲ့ကြတာရှိတယ်။ယခုခေတ်မှာလည်းပဲတောင်မြို့မာကနောင်ဆရာတော်ကြီးတို့တဘောတန်တရာဆိုပြီးတော့ကိုယ်တိုင်ရေးပြီးကိုเจ้าကိုမတန်းတင်ခဲ့တယ်။နောင်လနောက်သားတွေအတူယူစရာအတူယူတင်တာအတူယူဖို့ရှောင်ကျင်တင်တာရှောင်ကျင်ဖို့ဆာရေးဆရာတွေထဲမှာလည်းပဲဆရာကြီးရွှေဦးထောင်တို့ဘဝတတတာမတန်းစာအုပ်ကြီးတွေရေးခဲ့ကြရတယ်။ဒီလိုပဲဘုန်းကြီးတို့အထုပ်ပတိစာပေဆိုတာဘဝမှာသင်္ကန်းစာယူဖို့လိုင်နာကျင်သုံးဖို့ဒီလိုဖတ်ရတာဒါကိုတရားမှန်ကြည့်တယ်လို့ခေါ်ရတယ်ခုလေဘုန်းကြီးကနည်းနည်းလေးအတူယူတဲ့ကျင့်သုံးတိုက်တာလေးတွေညာရှိခဲ့ကျင့်သုံးနိုင်အောင်ဆိုပြီးတော့ဒါဘုန်းကြီးရဲ့မွေးနေ့ထိမ့်မဲ့ဖြစ်ဘုန်းကြီးကဘာမှမစော်ဩဘဲနဲ့ဝိုင်းဝန်းပြီးတော့လုပ်ပေးတဲ့ပုံညာဏ္ဍီအဖွဲ့အာလုံသောတရားဓမ္မတွေကိုနည်းနည်းလေးပြောပြပေးမယ်တရားနာမယ်ဟာတရားမှန်ကိုကြည်ခြင်းနဲ့ဒီကောင်းစီလေးနဲ့ပြောပေးမယ်အဲ့တော့ပထမဘုန်းကြီးဘဝကိုဘုန်းကြီးအကြံဉာဏ်သုံးသက်ကြည့်တဲ့အခါငယ်စဉ်ကတိတ်ပြီးတော့တတိနေတာပဲအင်မတန်မှကြောက်တတ်တယ်ဒါလည်းပညာမရှိလို့ပဝန်းကျင်ရဲ့ရိုက်ခတ်မှုတန်တွေပါတယ်လို့ယူဆလို့ရတယ်ငယ်ငယ်ဘဝပြန်ကြည့်ရင်တတိနေတာလေးတခုကအင်မတန်ကြောက်တတ်တာလေးတခုကဘာသွားတွေ့ရလဲဆိုတော့ဘုန်းကြီးတို့ငယ်များကြီးမှာဘုန်းကြီးတို့ငယ်ငယ်တည်းကအထကအကြောင်းကပေါ်ခဲ့တာကြာခဲ့ပြီပေါ့အဲ့တော့အထကအကြောင်းပေါ်တော့ဘုန်းကြီးတို့ကငယ်ငယ်လေးတွေကအတန်းကြောင်းကိုတွားပြီးတော့ပို့တော့ကျောင်းနဲ့အိမ်လေးရဲ့ဘုန်းကြီးတို့ကအရှိရဲ့ကျောင်းကအနောက်ရဲ့ရွာကြီးကအိမ်ကြီးတထောင်ကျော်တော့တော်တော်ကြီးကလေးအနေနဲ့ဝေးတာပေါ့ဘုန်းကြီးတို့တိမ်တော်ရက်ွက်ထဲမှာလည်းပဲအဲ့ဒီခေတ်ကအတန်းကြောင်းနေတယ်ဆိုတာရှားမှရှားပဲမရှိတဲ့လောက်ကိုရှားတာ
Ada pony di dalam do, pony tunggu dia jauh dia kama, pony dia jauh tebe, pony dia warabe, dan jauh ni dulu dulu jualu dong ya, jenaraya sejarah itu sahaja, pony jauh ma penyari tenyura. Ada dulu aku esir ini tengah jen ini, pony ada warabe dia jauh dia dua bian, jauh sega teji ini dia. Ada dan tu dia jauh ka balu lezuro. Pueh ne, pueh biro, pony boh ma, cincau dah kangeyan. Pony ada ni ma, mumbuah pesan sebiah beyan. Rau tu gu, ada ni sebiah beyan mesu biro tua. A pueh ne, cincau do, pony mumbasaya be ne. Nisin yare mumbuah sebiah u tu gu be ne yare. Belau ti, eri buku ye seitega lebe. Neneli nyanlo ne biowa ma bo. Eri lu bini tau, ma bini ni ni jaya, dua dede, tiro poni, tungdan ono, liran yaudo, setia tino jaga tengah jeni, alam alibe, poni jauh ma lain niro, dan jauh ma lebe, kupo ma, nainjeng kan yarariya, kanza layar, jaro caw larelu, tadiya nero caw larelu, tiro biowa ma bo, tiro poni balau le suro. Engu puja biru, senyum biru kama, dan yang pihon thalu go meniru. Poni meroi ya biobare, nyawuri siaro, poni ya kudawang siaro, seran oma webwara. Ero nezon seran om webao, jilai, humayau, timayau, doka yaulime. Miu miu cho biru, dan yang thabi me, poni ma jauhsi dia keinaga dejau, poni jauh nari go ajaraga dejau. เจ้าด่าเราลงเกมไม่รู้อยู่สายอะไรบ่ไอ้เราดีลูนี่เนี่ยพ่อหนี้เสียงอยู่บีเดนเอามาปลุกมาทว่าใครลูกไม่ยาเราพ่อหนี้เจ้ามาเมียตัวเกะไอ้เราดีใจมาเปลี่ยนบีโร่ตรงใจจีไอ้รีบกูเลยเว้ยคุเชยมาตัวดอยกูเสียงยังดูการียาวนี่ละด้วยพ่อหนี้อะโดนตาอากาศด่าเลยคุเชยมาไม่ชีโร่ตู้โบตนาดาวตนามี ดิลูเสด็จเนี่ยนี่เกิดตัวเสียงเด็กก็มีส่งเนี่ยคุเชยมาด้วยจูนี่อะไรพ่อหนี้รัวงงจีอะไรตัวที่เพี้ยตัวเกิดแล้วเดี๋ยวนี้เดียวเองพ่อหนี้ตู้กูเจ้าดังเดียบมาตู้เจ้าตาตาหน้าบ่มีเมียนยาวตัวเกิดแล้วตู้เจ้าตาตาหน้าบ่มาเมียตัวเกิดแล้วไอ้รอดิลูเจ้าตู้เดียวลูเสียงพาเพี้ยตัวมันเลยสุดโยนี่ตัวมันเลยตีการาดิลูเว็บเยอะรึมา อันว่าเสียกองเราคุเชยมาเลช้าเชื่อใจเลยไม่ใช่ตู้โบตนาโกตนามีตัวเราโอ้ที่รู้สิ่งเดียวเลยที่เกลือจะคุเชยมาตลอดชีวิตเนี่ยนี่อาชาร์เองงาส่วนเองโอ้งาส่วนเองเป็นรูปมาทำอยู่มาลูกดอกูที่รู้ที่เนี่ยเลยที่ยาลาร์เองแล้วพี่รู้กูตาตนาบ่มามีเมียนเจ้าเชี่ยเจ้าเมียเชี่ยเจ้าเนี่ยมาเลยตู้รู้พ่อเอซีกูเจ้าเล่นนี่เลยได้เลยป่ารู้ งาตาตนาบ่มีเมียนเจ้าว่าดาตุลูเจสุเจ้าที่ลูดาวมาเจียงพันบีโรเจสุเต็งเจสุเตียรีเอชีเดลูพิโอลูยาวาเรดาวโยนิโตมันเนติการาที่ลูพิโอลูยาเรดาก้าพงีตีเด็ดเด็ดเงี้ยเซมบัวมาตัดที่เนวูเจ้าหลังเด็บบุบบุโนปวงเจียนเชนียเจ้าหลังเพี้ยนละเราพงีเลยเวพงีเจ้าอย่าวโย พ่อหนี้เยอะกว่าตุเรียไอ้จะมาเมียนเจ็บบิดอพ่อหนี้เจ้างานเนี่ยชูชูทว่าบิดอแต่ยังเจ้าบิดอเสร็จแล้วนี่องค์เปรียบเทียบกันเจ้าเมียนเทียบกันพ่อหนี้แต่ยังนี่รู้ว่าตัวพ่อหนี้เจ้านี่เลยพ่อหนี้พ่อหนี้เจ้าช่วยบิดอมาจากเองไหมตัวแต่ยังเจ้าเนี่ยสิ่งที่เอาดูเจ้าตัวเราตัวโลกีเปรียบบารียากุญญาตาลีเรียเพราะว่าเด็กเสียชูมาตีตาเรชูลีรีบุที่ย้อนนี่ตัวมันติการันเนี่ยเป็นตัวเราเด็กค่ะ พ่อหนี้ดงชาเดปองลีกูเจ้าเปียอเมพ่อหนี้มากันนายมันนี่ร้องอ่ะเชียร์รอยเดบ้าก็โอวาราเปียเลยปลุกเปียเลยสุดโอ้ที่เจ้างาเลยซาเดปีเดปีเมลูอุจามเปียสิกองสีบุกับเทม่าสิกองลีเนเชียเมอาลุงอ่ะยืดดันดูเบแต่จัดที่ฮารีองลูอุจามเปียบุวัดดันตะการียาลูอุจามเปียบุ ทำอยู่ลีโอวาระปีละเชียร์โอวาระยูยูตาตาปีละพี่ปาเลมีไอ้รอนน้าวส่งบาลีปาเลยจุดที่มามันในนายโน้ตว่าจะโบเรอุจาปีมูโรมันเล่าไหนมู
ဒီစကားလေးဆရာတော်ဩဝါဒထဲမှာမိန်ခဲ့ဘုန်းကြီးစိတ်ထဲမှာခံစားလိုက်ရတာဘုန်းကြီးကလည်းတကြတိယပြီးကစားအရွယ်ကအစိတ်ဝန်းကျင်လောက်ပေါ့25နှစ်ဝန်းကျင်လောက်အဲ့တော့ကိုအဲ့တုန်းကတော့တွေးမိတာကငါစာပေတွေတော်လာတာတော့မှန်တယ်အခွင့်အရေးလည်းမတောင်းဘူးပေါ့ဒီလိုအောင်လာတဲ့အတွက်ဘလို့ခွင့်အရေးတွေလိုချင်တယ်ဒီလိုလည်းမပြောမိပါဆရာတော်ဩဝါဒကကြတော့တကြတိဟဘာတွေအောင်မိမဲ့အခွင့်အရေးမပေးနိုင်ဘူးမနေနိုင်လို့ရှိရင်เจ้าကထွက်ပါဒါမျိုးလေးတွေပြောတော့စိတ်ထဲမှာတော်တော်မကောင်းဖြစ်သွားတယ်အိမ်မှာဘုန်းကြီးယောနိတော်မနတိကာရဘလို့တွေးလိုက်လဲဆိုတော့ငါသာဘုန်းကြီးဖြစ်ရင်ကျောင်းတိုင်ဘုန်းကြီးစာတင်တိုက်တည်ခဲ့ရင်ငါတပည့်တွေကိုမနေနိုင်ရင်ထွက်သွားဆိုတဲ့စကားကိုငါတတလုံးမပြောတော့ဘာဖြစ်လို့တုန်းဆိုတော့ကိုကစိတ်ဆင်းရဲတယ်ကိုတိုင်အပြစ်လည်းမလုပ်ဘူးဒါပေမဲ့ဆရာတော်ကလည်းဘုန်းကြီးတို့ကိုရည်ရွယ်ပြီးပြောတာမဟုတ်တော့ပါဘူးဒါပေမဲ့လို့ဒီစကားလုံးလေးကြားရတာစိတ်ထဲမှာခံစားရတာမဆိုရင်တိုက်တယ်မှာဆိုရင်ဒီချိန်မှာအဲ့ဒါအောင်ရင်နာယကဆိုတာဖြစ်သေးတယ်အခွင့်အရေးတွေရတာပေါ့ဒီမှာအခွင့်အရေးလည်းမရဘူးဒါကြီးမဲ့လို့အခွင့်အရေးကိုမပေးနိုင်ဘူးမနေနိုင်ရင်လည်းပဲကိုယ်သဘောပေါ့ဒီလိုသဘောလေးတွေဆရာတော်တွေကတော့စေနာနဲ့အာလုံကိုတပြေးညီချင်းလို့ဆုံးမတာဖြစ်ပေမဲ့ကိုယ်နဲ့တိုက်ဆိုင်လာတဲ့အခါတကြတိယအောင်လာလေးရမှ၄၅ပါးတောင်မရှိဘူးအဲ့တော့အဲ့၄၅ပါးထဲမှာတစ်တိုင်လုံးမှာကိုယ်လည်းပါနေတော့ဒီစကလုံးလေးကြားလိုက်ရတော့စိတ်ထဲမကောင်းဖြစ်တာနဲ့ဘုန်းကြီးစိတ်ထဲမှာငါသာစတင်တိုက်ဘုန်းကြီးကြောင်းဘုန်းကြီးဖြစ်တပည့်တွေကိုမနေရင်ထွက်သွားဒီစကားကိုငါတတလုံးမပြောတော့ဘူးဒီလိုကိုချင်းစာစိတ်ကလေးဖြစ်တော့ခုဘုန်းကြီးကြောင်းဘုန်းကြီးဖြစ်လာတဲ့အခါကျတော့မလုပ်လေဆိုတော့တန်ဃာတွေကိုဘုန်းကြီးဘယ်လောက်ပဲပြောလေဆိုတော့အရှင်ဘုရားတို့ဘုန်းကြီးရဲ့ဩဝါဒအဆုံးမဘုရားရှင်ရဲ့အဆုံးမနဲ့ညီအောင်တက်နိုင်နေမြတ်ကြိုးစားနေပါတကယ်လို့မနေနိုင်ဘူးဆိုရင်ကို့မှာရွေးချယ်ပိုင်ခွင့်တွေရှိတာပဲဆရာသမားဆုံးမနဲ့ဆန့်ကျင်ပြီးတော့ဒီမှာဆက်မနေတာကောင်းတာပေါ့ကို့မှာခွင့်ရည်တွေရှိတယ်ဘယ်ကြောင်ပြောင်ပြောင်ရတယ်ဒီမှာနေရင်တော့တပည့်တော်ရဲ့ဆန္ဒတပည့်တော်ရဲ့ဩဝါဒနဲ့ညီအောင်နေပေးပါဘုန်းကြီးရဲ့စကားလုံးလေးတွေကိုတတ်နိုင်တယ်မြလူညံ့တိမ်မွေးအောင်ခံနိုင်အောင်ပြောင်းပြီးတော့ပြောတတ်သွားတော့တာပဲကိုတော်တို့ကောင်းကောင်းလေးမနေရင်ထွက်သွားဒီစကားကိုဘုန်းကြီးခုချိန်ကြီးမပြောမိဘူးလို့ကိုယုံကြည်မိတာပဲပြောမိတယ်ဆိုရင်လည်းဒါအကျဉ်းအင်မတန်မှရှားပါတဲ့အကျဉ်းဖြစ်ပါလိမ့်မယ်စိတ်ထဲကတော့မပြောမိဘူးပဲထင်တယ်ဒါပါလဲယောနိတော်မနတိကာရာအသင်အတင်နှလုံးသွင်းတာလို့ခေါ်တာရေသွားခတ်တဲ့ကလေးတယောက်ရေအိုးလေးမလိုက်တာနှကန်းအနေကျွတ်ပါလာတော့ဟောရေအိုးကွဲသွားတယ်အိမ်ကရုတ်ခွေရတာပေါ့ဒီလိုနှလုံးသွင်းတာကိုယောနိတော်မနတိကာရလို့ခေါ်တယ်။ရေအိုးကွဲတာကြီးကိုငိုးနေဘာထူးမှလဲရေအိုးကပြန်ကောင်းလာမှလား။ဒီတော့ရေအိုးကွဲသွားတာကရုတ်ခွေတုံပြူလို့ရတာပေါ့။ဒီလိုနှလုံးသွင်းတာကိုယောနိတော်မနတိကာရလို့ခေါ်တယ်။ဒေါသတွေဘာတွေနဲ့ငါကြဒီလိုပြောတယ်။ဘာဖြစ်တယ်ညာဖြစ်တယ်ဒါဆိုရင်အကုသိုလ်တွေကဖြစ်သွားတတ်တယ်။ဒါဘုန်းကြီးရဲ့ငယ်ဘဝမှာယောနိတော်မနတိကာရလေးအတိုင်းတာတစ်ခုထိထားတတ်ပုံလေးဒါလေးကိုဘုန်းကြီးအာလုံးလိုက်နာကျင့်သုံးခြင်းလေးဆိုရင်ကျင့်သုံးနိုင်အောင်ဒါဘုန်းကြီးကပေးလိုက်တာနောက်တစ်ခုကျေစုတရားနဲ့ပတ်သက်ပြီးတော့ဘုန်းကြီးပြောမယ်အဲ့တော့ပထမတရားမှန်ကိုကြည်ခြင်းဆိုတဲ့အတိုင်းတရားမှန်လေးကိုနည်းနည်းကြည်အောင်ကျေစုတရားနဲ့ပတ်သက်လို့ဘုန်းကြီးတို့ဖျားရှင်ကိုတော်မြတ်မဟာတက္ကရတရား၃ခုနဲ့ကဆုံလာပြည့်နေ့မှာဖျားဖြစ်တော်မူတယ်ဝါဇုလာပြည့်နေ့မှာတရားဥဒ္ဓမစကြာစပြီးတော့ဟောတော်မူခဲ့တယ်။အဲ့တော့တရားဥဒ္ဓမစကြာဟောကံဒီမှာဘယ်လိုစိတ်ဖြစ်တော်မူသလဲဆိုတော့ဂျေဇူးတရားနဲ့ပတ်သက်လို့ဘုရားရှင်ကပထမလောကီဆရာကြီးတွေဖြစ်တဲ့အာလာရာယတိကာလာမအနွယ်နွားဖြစ်တဲ့အာလာရာယတိသူ့လောကီဆရာကြီးကိုဂျေဇူးဆက်မယ်တရားဟောမယ်ဒါပေမဲ့ဆရာကြီးကွယ်လွန်ပြီးတော့ရပ်ပြစ်ရှိပါတယ်မှာပါတဲ့အရူပဘုံရောက်သွားခဲ့တယ်။နောက်ဥဒကယတိယာမယတာဥဒကယတိဆရာကြီးသူ့ကိုကြည်တရားဟောမယ်ဆရာဆိုတော့ရှေးဥစွာဟောမယ်ဒါကြီးနဲ့သူကလည်းကွယ်လွန်ပြီးတော့ရပ်ပြစ်ရှိပါတယ်ပါတဲ့အရူပပြန်မဘုံကိုရောက်သွားခဲ့တယ်။
Now so miyaswa bhiya ga tiyao ho bo ya palu sinzaro mudale suro. Pahu bagara kho me penza wagi ya peku yeman brana pehitatan upathe hindu. Yanuna penza wagi ye peku pataman daman tepe ya. Sphiya shenga. Ngaphiya dokara sriya chendo nga. Ngaphiya wo yebu ye chankan la piro piusu gajare penza wagi yehan nga uwa. Ngaphoma ngaphiya poma tei piro jesu jimara be. Ero jesu jimara re penza wagi nga uwa ngaphiya teyao dhamma sacha hoya ye kao ma be. Dilo dwe piro migra mo chwaro mo piro teyao dhamma sacha hoge ra. อะหลงเกเรเนปองณท่อง600โจซ้นๆอ่ะเมษวาพยาผิดเกเรสิทธิ์อเส้นนี้ดิเวดิเทมาเมษวาพยาธรรมสัจจะอุตยาโหเรโหกานี้มาสิ้นซ่าတော့มุราปาลีတော်เรมาตัดแยกไปบหุปการาโหริเปซาวะกิงาวะงาพยาอ่อมาตึกเจซูมะเรงาพยาเตยาจิ่นเนวะดุกขราสริยะแลมายจิ่นเนงา Jesus miara be. Jesus miara be. Jesus miara be. Pensa wagi ngau ngapia tiaw koya ye. Kau me. Dilu. Piyashin. Jem se piro. Mikra un dogu juara mu piro. Ne wen gaza. Latwa gaza ache. Tiaw de masajau hoge. Eri tiaw de masajau. Tiaw poema. Ludhareya kundinya yadehiya todava ariya tanga pshetwaage. Nabhya maariya ro sashikri lao chudanwane. Ludhareya tiyaute. Asin kundinya are. Naupayma tadanama tinshare. Shana shimyaji pshetwaara. Ero poyiru tiyamangu jideka. Poyiru ye tadanaha. Jizu tiyane saageda. Pyanjila nipong natang chauya jogaza. Phyashin guru miyaka. Jesus tiada perayaan, tiada udah masa jahat orang mah. Jesus ji mara pensa bagi ngau gu yuce gede. Jesus tiada jilo. Kematian jenonga, dokter asriya jenonga, jebu jijang kalian bi sangsau gede. Jesus telus sabu tu Jesus. Dari waktu itu mulu nyawa dia tiada gu gede perayaan. Jesus tiada utai tiada perayaan. Tiada orang oh. Ari demasa jadiya ha loka ma sazung potwal lare tiya boy. Ari tiya lebe Jesus sediya apsi lebiane. Tiro peya yeranaga Jesus yenna lebi mui nederu. Tiya yeranale Jesus yenna lebi tembian biane. Ima dema jinusia kaune. Tanga yerana ari Jesus sechene peya sin ye. Jesus said, the message I will not yalu, shinkontinya, paramatha tanga, todavan, sapshya twara. Tanga yaranale, Jesus said, the yahu nabiro. Lokama, riya tanga yarana, sura poton lara. Ero payate ya tanga, shenamya tumba, shikupu so lai, Jesus yenan lidi, muilu, tembian lu, plauchi nuzia, kaunle, ero tatana, Jesus diane, sagera. Daga ponyu, shene ponyan nandi apoe, Kukuku tiyaman jilaita di tiyao nabi. Ero tiyaman jiro palawa male. Seya la bhyene. Ngayo jizu tiya palau titetale. Jizu tiya nama kene. Jizu yana ni muyene re phaya tiya tanga. Tiya nama yatumao ngasika kukwe puzore. Ngayo jizu tiyao palau titetale. Tiyaman li jibu luate. Ponyaro tiyaman li jibyetele. Belauti jile suro ponyi biomebo. Ponyi nene ku ponyi ye jeyo ama. Kudu liri lopshete. Patamazong lopte kudu ga. Ponyi ye bobuari de thakere. Bogugu payalu uruwaro kore. Ponyi alo loka tarapu payalu puero bianaite. Di loka tarapu ziriro ha yuaye shim yao taong. Tenengkanwe taong ma. Kumyan lebo ma di di de. Juhane mani mawe. Kumyan lebo ma. Dabi me. Piyaga piyasi lu. Ero di piyasi ni de. Piyahu. Ponyi piyanjana po. Ponyi mero iya. Di piyahu piyanjane. Tila siyan wella gera. Ero.
Tilashin wu la ghe ro bien me bie si ria le be Jau kya twa ghe re so ja ba zo Ero te wet vya ji Toto yi wu bie si ni re O da rai dao ma si bat te chan me si Janariya bie si o bo nyi pie Seri ro a le be jinyo vya me si Diro po yin say te ma bie nye na bo Ari ma blu lo sa bie nye le so ro Mandaliya ten lin para se mita zu do yin mwe ya Po nyi go shao de Sien pya re အရှင်ဘုရားစိတ်ထဲမှာမိဘကိုကျေးဇူးဆက်ခြင်းဘာကုသိုလ်လုပ်ခြင်းတွေသူတို့ဝိုင်းဝန်းလုပ်ပေးပါမယ်ဒီသဘောမျိုးလေးလျှောက်တယ်အဲ့တော့ဘုန်းကြီးကဘုန်းကြီးမေတော်ကြီးတို့ပြင်လက်စာရှိခဲ့တယ်အဲ့ဒါလေးတော့တခါတည်းရန်သတိရမိတယ်ဆိုတော့သူတို့ဝိုင်းဝန်းလုပ်ပါမယ်ဆိုပြီးတော့တော်ရင်မွေးရနေပြီးတော့စကားစလိုက်တာဘုန်းကြီးကလည်းပဲလူခံမှာကြောက်တယ်ဘုန်းကြီးဖြစ်ပေမဲ့လူတိတူတိတိတ
ောက်တော့ဝေထီတုံးလက်မိသားစုတို့သူတို့လည်းဝိုင်းပါလာကြတယ်။ရွာတိကြီးရဲ့မိဘမေတ္တာမိသားစုဘုန်းကြီးရဲ့မေတော်ကြီးနဲ့မြေမရင်ရင်ဦးသူတို့လည်းဝိုင်းပါလာတယ်။နောက်ပြီးတော့ဘုန်းကြီးတို့ဘိုးအောင်တဲ့မိသားစုပေါ့သူတို့လည်းပဲတက်အစွမ်းသမ ्या ဝိုင်းပါပြီးတော့ပြင်လိုက်တာ။သိန်း300နိဗ္ဗာန်လောက်ကုန်သွားတဲ့အခါဖခင်ကတော်တော်ကြီးကိုတပ်ပယ်သွားတယ်။ခရိုင်ကမှာဖះနှမ်းရောက်တဲ့ပုံကိုယ်ဒီကုသိုလ်စိတ်ဖြစ်ခြင်းမှာဖြစ်မှာဖះပြည့်ကြီးတွေ့နေရတာခုတော့ဒီဖះကိုမြေထဲရနေပြီးတော့မော်တော်စီးလေးစီးပြီးတော့လာလိုက်ဖះကရွှေရောင်တွေတဝင်းဝင်းနဲ့လူတိုင်းလူတိုင်းကြီးညိုစိတ်တွေဖြစ်တယ်အဲ့ဒီနှမ်းကတဖန်သားရွာဆိုရင်လည်းပဲလာပြီးတော့ဆောင်းလျှောက်ကြခုဆိုလို့ရှိရင်ဘုန်းကြီးစောစောတုန်းကတပူရဲလာဆန်းဆယ်ရက်နေဆွန်းလောင်းပြီးဗုဒ္ဓပူဇနီယပွဲကျင်းပပြီဆိုရင်လောင်းတဲ့လူတွေရဲ့နည်းနည်းလေးရှိတာခုတော့ဘုန်းကြီးကဆွန်လောင်းတဲ့နေရာတွေအရှိဘက်တတိုင်းမြောက်ဘက်တတိုင်းကပ်ပြီးတော့လှုပ်လိုက်တာခုမလောက်တော့မလောက်တော့ဘုန်းကြီးတို့အနောက်ဘက်နဲ့တောင်ဘက်ပါဆက်ပြီးတော့ချေရမှာကြီးညိုစိတ်တွေများလာကြတာအဲ့တော့ဘုန်းကြီးရဲ့ဘိုးဘွားတွေတည်ခဲ့တဲ့ဖခင်ကိုဘုန်းကြီးအနေနဲ့ဒါပထမဆုံးယေရှုဆက်တယ်အဲ့တော့အလုံးဝိုင်းပြီးတော့ဘုန်းကြီးရဲ့ထဲပါအောင်လှူခြင်းလို့မပြောပြီးမဲ့အလုံးဝိုင်းဝန်းပြီးတော့ပြုလုပ်လိုက်တာဒါပထမဆုံးယေရှုဆက်တဲ့ပွဲအောင်မြင်ခဲ့တယ်ခုဆိုရင်ရက်သူရွာသားတွေအဲ့ဒီဖခင်ကိုကြောင်းပြုပြီးကုသိုလ်တွေတော်တော်ကြီးတိုးပွားသွားကြတယ်ရွှေရောင်တဝင်းဝင်းနဲ့တော်တော်လေးနဲ့တက်ပေတယ်ကုန်းမြင့်သေးပေါ်မှာဆိုတော့တော်တော်ကိုသဟဇာတဖြစ်တယ်ပေါ့နောက်ဒုတိယယေရှုဆက်တာဗာလဲကိုယ့်ရဲ့ကိုယ်ရောကိုယ့်ဟာတနိုင်ငံလုံးမဆက်နိုင်ဘူးလေကိုယ့်ရဲ့ဘုန်းကံအင်အားနဲ့ဒီတော့ဘုန်းကြီးတရားပွဲရတဲ့နဝကံပါလေးတွေမသုံးမင်းနဲ့စုခိုင်းထားတာစုခိုင်းထားတာဆိုတော့ကိုယ့်ရောအကြောင်းလေကိုသိတယ်စီပွားရေးလဲအားနေတယ်တရားတရားဘက်ကလည်းပဲတိတ်ပြင်းပြင်းထန်ထန်မရှိကြလောက်ဘူးဒီလိုတွေးပြီးကိုချင်းစာပြီးတော့နဝကံပါလေးတွေစုခိုင်းတာပညာရေးဖောင်ဒေးရှင်းတခုလှုပ်ချင်လို့အဲ့တော့လွန်ခဲ့တဲ့3နှစ်လောက်ကတော့နဝကံမှာကြီးလိုက်တော့သိန်း400လောက်ရပြီဒါဆိုရင်ငါလုံးလို့ရပြီဒီလိုဆုံးဖြတ်ပြီးတော့ပညာရေးဖောင်ဒေးရှင်းပြုတော့ဘုန်းကြီးကအဲ့ဒီသိန်း400ကိုမတီးပေးလိုက်တယ်မတီးပေးလိုက်တော့အာလုံးဝိုင်းဝန်းလှူလိုက်တာ600လောက်တော့ရသွားခဲ့ပြီအဲ့တော့ဘုန်းကြီးကငမရအထကငမရအထကမှာနေတဲ့ចောင်းသားတွေကငမရရွာဘေးကမိုးတောင်ရွာကုံလေရွာ၊နေကြီးရွာ၊ပဝန်းကျင်ရွာတွေကလည်းလာပြီးတော့ဒီအာထကမှာလိုက်ကြတာတွေရှိတယ်။အလုံးဟာတူညီချက်ကဘာလဲမြို့မှာကျူရှင်မတက်နိုင်ဆင်းရဲကြတယ်။ဒီတော့ဘုန်းကြီးကအတန်းသုံးစားခွဲပြီးတော့ဆေးတို့၊သွားဆေးတို့အစင်းမြင့်တဲ့တန်ဝင်းရင်တလ4000တက္ကသိုလ်မပြီးမချင်းထောက်တယ်။ပညာရေးတက္ကသိုလ်တို့တီကူတို့စတဲ့ဒုတိယတန်းစားဝင်းတလ3000တက္ကသိုလ်မပြီးမချင်းပွဲမရမချင်းထောက်ပံ့တယ်။နောက်ပြီးတော့ရိုးရိုး GTC တို့တမဝါယာမတို့စတာတွေတို့တလ1000ကြောင်းမပြီးမချင်းထောက်ပံ့ပဲအဲ့တော့ကိုယ့်ရဲ့ကိုယ့်ရွာပဝန်းကျင်ကကိုယ့်ရွာတယ်မကတော့ဘူးပဝန်းကျင်ကဒီအထက်ကမှာအာကိုးနေတဲ့ဆင်းရဲတဲ့ပုဂ္ဂိုလ်တွေကိုမိမိပေးဆက်လိုက်ခြင်းဒါမွေကျေစုဆက်လိုက်တာဒီလိုသဘောထားပြီးတော့ဘုန်းကြီးတက်နိုင်တယ်မြတ်လောက်ခဲ့တာ
အဲ့တော့ခုနကမြတ်စွာဘုရားသာသနာမှာဘုရားရှင်ကကျေးဇူးဆက်ခြင်းနဲ့ဘုရားရှင်တရားတော်ကစဖြစ်လာတာကကျေးဇူးဆက်တဲ့တရားအရိယာတန်ကပေါ်လာတာကကျေးဇူးခြင်းနဲ့မကင်းမှုကျေးဇူးဆက်တရားကိုနားပြီးအရိယာတန်ကလောကီထဲမှာဖြစ်ပေါ်လာတာအဲ့တော့ဒီတရားမှန်ကိုကြည့်လိုက်တော့ငါကရောကျေးဇူးတရားဘယ်လောက်တည်တတ်တယ်လဲဒီလိုလေးဆင်ခြင်လိုက်တဲ့အခါတိုင်းတာတစ်ခုတည်တော့အာရမိတာပေါ့ခုပညာရေးဖောင်ဒေးရှင်းပြီးသွားခဲ့နောက်တခါဘုန်းကြီးကစာကြည့်တိုက်ခုလုပ်နေတာတဝက်ကြိုးကြိုးပြီးသွားပြီမူလတော်ကတော့300တဲ့ခံမှန်းပေးကြတယ်ခုတော့3500တဲ့ခု3500လည်းမလောက်နိုင်တော့ပါဘူးဒါပေမဲ့လူပြီးပါလိမ့်မယ်ကိုစေတနာကိုယုံကြည်တယ်အဲ့တော့ရှင်ဘုရားကစာကြည့်တိုက်ကြီးယောဟန်မှာမတန်မရာနဲ့ဘာလို့ဒါမျိုးလုပ်ရတာလဲတချို့ကမေးကြတယ်ဘုန်းကြီးကပြောတယ်စာကြည့်တဲ့အကြီးကြီးကျယ်မမှန်းပါဘူးကိုကျင်းစာတရားနဲ့လှုပ်ပေးတာအဲ့တော့ဘုန်းကြီးငငယ်လေးကစာပေကိုဖတ်ခဲ့တဲ့အတွက်ယနေ့ချိန်မှာရဟန်းဘဝအထိုင်လျောက်အလုံးလုံးနိုင်တဲ့အခြေအနေရောက်လာခဲ့ဒါပေမဲ့လောဘနဲ့ပတ်သက်လို့ထိမ့်သိမ့်နိုင်တဲ့စွမ်းအားလေးတွေနည်းနည်းရှိလာခဲ့ဒေါသတရားနဲ့ပတ်သက်လို့ထိမ့်သိမ့်နိုင်တဲ့စွမ်းအားလေးတွေရှိလာခဲ့ကိုယ်ကိုယ်တိုင်လောဘဒေါသနေလာပြီဆိုတော့ပဝန်းကျင်ကိုငြိမ်းချမ်းမှုပေးနိုင်တယ်ကိုယ်ကြောင့်ပြုပြီးတက္ကရာကမာတွေအဖုန်ကြီးကလူမြန်ခံလေမလားဒီစိတ်တွေကင်းသွားတယ်အဲ့တော့ပွဲလန်းနေလည်းမလို့ဖြစ်တော့ဘုန်းကြီးမန္တလေးမှာကြားရတယ်ပေါ့တက္ကမတယောက်ပြောနေတာခဏတိုင်းစီဝေးခေါ်နေတာပဲဒီတခါဘာတောင်းမြန်ပေးအောင်မလဲမသိဘူးဒါမျိုးလေးတွေဈေးကျူဘက်ကကြားခဲ့ရဘူးအဲ့တော့တချို့တက္ကရာမတွေရဲ့စီဝေးခေါ်လိုက်ရင်ဘာတောင်းအောင်ပြေးမလဲတထိတ်ထိတ်ရှိနေကြတယ်လို့ကိုယ့်ရဲ့စီးပွားရေးအင်အားမပြည့်စုံတော့ဒါမျိုးလေးတွေကြားနေရတော့အဲ့တော့ကိုကနေပြီးတော့ဒါလေးတွေမလုချင်ဘူးဆိုရင်အားလုံးကိုစိတ်ချမ်းသာမှုပေးရာရောက်သွားတယ်ဒီတော့ငါရွာမှာစာကြည့်တိုက်ထောင်းမယ်စာကြည့်တိုက်ကိုကြောင်းပြုပြီးတော့မိဘအပေါ်စော်ကားနေတဲ့ယေရှုမသိတဲ့ပုဂ္ဂိုလ်တယောက်ယေရှုတည်သွားရင်အဲ့ဒီမိသားစုအားလုံးငြိမ်းချမ်းသွားမယ်လောဘမတရားကြီးနေတဲ့ပုဂ္ဂိုလ်တယောက်မျိုးသားတယောက်မျိုးသမီးတယောက်စာကြည့်တိုက်ကြောင်းပြုပြီးတော့မတရားတဲ့လောဘတွေပယ်နိုင်သူနဲ့ဆက်ဆက်နေတဲ့ဂုံသေးတွေအလုံးမောင်နှမတက်တွေစိတ်ချမ်းသာလိမ့်မယ်အဲ့တော့စာကြည့်တိုက်ကိုကြောင်းပြုပြီးတော့တိုင်းတာတစ်ခုထီတော့ငြိမ်းအေးနိုင်ကောင်းရဲ့ဒီယုံကြည်ချက်နဲ့ဘုန်းကြီးလောက်တာဒါသည်ရွာကိုဓမ္မနဲ့ယေရှုတုံ့ပြန်တာမွေးယေရှုဆက်တာတဲ့ဒါဘုန်းကြီးကိုယ့်အကူတရားမှန်ကြည့်ပြီးတော့ကိုတိုင်းတာတစ်ခုတည်းခြေနဲ့တဲ့သဘောလေးတော့ဖြစ်တာအပြေဝခြေနဲ့မှုကတော့ဘယ်ရပါမလဲနောက်ပြီးတော့ဘုန်းကြီးရွာမှာအခုတရားပွဲဝါတွင်းမှာတဝါတွင်းတဝါတွင်းကိုအနည်းဆုံးတရားလေးပွဲဖြစ်အောင်စီမံပေးတယ်ကိုကနဝကမများများစိုက်ပြီးတော့သူတို့ဝေယဝိဆာလုံနိုင်အောင်စီမံပေးတယ်တရားပွဲရတယ်ပဲထင်ထားတာတဲ့တောင်အောင်မြင်ပြီးတော့ဓမ္မဂရိကဆရာတော်ကြီးကြွားကြွားဟောပေးတယ်ဒီတော့လူတွေရဲ့အသိဉာဏ်လေးတွေဟာပို့ပြီးတော့တိုးတက်လာတော့ခုဆိုရင်ရွာမှာတင်းဖွဲ့လေးတွေနဲ့ဟိုတော့ကနဲ့ဆိုင်ကုသပြုကျင်တဲ့အဖွဲ့တွေများလာခဲ့ဒါပါလေဒါလည်းပဲယေရှုတရားကိုဆက်တာပဲကိုတရားမှန်ကြည့်ပြီးတော့ငါယေရှုတရားကိုဘယ်တိုင်းတားကြည့်သိတယ်လေဒီလူလေးတွေပေါ့နောက်ပြီးတော့ဘုန်းကြီးရွာတရွာကငငယ်ရတငယ်ချင်းယဟန်တပါးပညာနဲ့ပတ်သက်ရင်တော့ဘုန်းကြီးကပဲသူ့ကိုသင်ပြပေးခဲ့ဘူးတယ်ဒါပေမဲ့ဆုံးကုန်းနဲ့ပတ်သက်ရင်သူ့ကိုမိပြုပြီးတော့ဘုန်းကြီးကစာမွေးဖြေကဏီတွေသူတို့ရွာလိုက်ပြီးတော့စာကြက်ခဲ့ရတာပေါ့အဲ့တော့ပစ္စည်းလေးပါးနဲ့ပတ်သက်လို့သူသဖြင့်ဆုံးနဲ့ပတ်သက်လို့သူ့ယေရှုကိုဘုန်းကြီးကသိနေတယ်စာပေနဲ့ပတ်သက်လို့တော့ဘုန်းကြီးကပဲသူ့ပေါ်သင်ပြပေးဘူးတာဆိုတော့ဘုန်းကြီးယေရှုပဲရှိတာပေါ့အဲ့တော့သူတို့မိသားစုစီးပွားရေးကြတော့ဘုန်းကြီးကဒီတိုင်းထောက်ပံ့ရင်လည်းပဲယေရှုတရားကရှိနေတယ်ဒီတိုင်းထောက်ပံ့ရင်လည်းသူတို့မိသားစုကမလိုအပ်ဘူးဆိုရင်ငါစော်ကားရရောက်လိမ့်မယ်ဒီတော့ဝတ္ထု10သိန်းလောက်ထောက်ပံ့ချင်ပါတယ်မနစ်ကဒီလိုပြောလိုက်တဲ့အခါကျတော့သူတို့ကလည်းပဲစီးပွားရေးထိုက်တဲ့လောက်ကြတော့ဝမ်းမြောက်ဝမ်းသာပဲယူကြပါတယ်အဲ့တော့ဘုန်းကြီးကိုကျေနပ်တယ်အဲ့ဒီရွာအတွက်စာတင်ကျောင်းဆောင်ဆောက်တော့ဘုန်းကြီး10သိန်းမှတည်ပြီးတော့အဲ့တုန်းကမရှိပါဘူးလူခဲ့တယ်ခုလည်းပဲကိုယ်ပေါ်မှာယေရှုရှိတဲ့ဒီလူကိုလဲသွားတဲ့တငယ်ချင်းသူ့ပေါ်မှာတိုင်းတာတစ်ခုတည်းနည်းနည်းပါးပါးတော့ယေရှုပြုနိုင်သွားတယ်ဒီစိတ်ကလေးတွေဝင်မိတာ
ပြန်ပြီးတော့တရားမှန်ကိုကြည့်လိုက်တော့အတိုင်းတာတကူဒီဘဝမှာကျေနေတယ်ဂျေဇူးတည်တဲ့ပုဂ္ဂိုလ်တွေဟာဘဝမှာမတိမ်ကောပါဘူးတဲ့ဆရာတော်တွေကဆုံးပါခဲ့ကြတယ်ခုလည်းပဲဘုန်းကြီးကဘုန်းကြီးမေတော်ကြီးကိုပြုစုပေးနေတဲ့ဒူမဖြစ်တဲ့မာရှင်ရှင်ဦးတို့ဘာတို့တွေပုံမှာစိတ်ထရဲ့ဂျေဇူးတည်ပါတယ်ဘုန်းကြီးသာသနာအလုပ်ကိုချမ်းချမ်းသာသာလှုပ်ဆောင်နိုင်တဲ့သူတို့ဂျေဇူးကြောင့်သူတို့ကနေမေတော်ကြီးကိုပြုစုပေးနေတဲ့အတွက်ကြောင့်ဒါကြောင့်တိုင်းတာတစ်ခုထီတော့ပြန်ပြီးတော့ဂျေဇူးလေးတွေပေးဆက်နေရတယ်ပေါ့ဒါဘာလို့တာလဲတရားမှန်ကိုကြည့်တာအဲ့တော့ယနေ့ပုံညာဏ္ဍီဖွဲ့သူဖွဲ့သားတွေလေးပဲဒီတရားမှန်ကိုကြည့်ပြီးတော့ငါတို့ဟာကိုဂျေဇူးတရားနဲ့ပတ်သက်ဘယ်တိုင်းတာထီတည်ပြီးလဲဒါလူတွေဆင်ခြင်စေခြင်းလို့ဒါဘုန်းကြီးကငါဂျေဇူးတည်တယ်ဒီလိုပြောတာမဟုတ်ဘူးဒီလိုဆိုလိုချင်တာမဟုတ်တရားမှန်ကိုပြန်ကြည့်မိတဲ့အခါကိုဘဝကိုပြန်ပြီးတော့သုံးသက်ပုံလေးတွေကိုဒါပြောပြပေးတာဒါလေးတွေကသိပြီးတော့အရေးကြီးတယ်နောက်တစ်ခုကဘုန်းကြီးပြောခြင်းလေးတွေဘာနဲ့ပတ်သက်လို့လဲဆိုတော့ဒီမြတ်စွာဘုရားတိစီဝရိတ်သင်္ကန်းသုံးတဲကိုခွင့်ပြုတဲ့အကြောင်းလေးကိုတွေးမိတဲ့အခါကိုပြန်သုံးသက်မိတာလေးကိုတစ်ဆင့်ပြန်ပြီးတော့မျှဝေခြင်းသေးတယ်ပေါ့ဒါပါလဲဆိုတော့ဘုရားရှင်ကိုယ်တော်မြတ်ဒီနေ့ရာဇကြုံမြို့ကနေဝေသာလီမြို့ကိုဒေသစာတွေကြွားတော့တချို့ယဟန်တွေကိုလှမ်းပြီးတော့လမ်းခီးမှာတွေ့လေရတယ်။ဘာလဲဆိုတော့တင်ငန်းတုတ်ကြီးတွေခေါင်းမော်ရွက်တင်ငန်းတုတ်ကြီးတွေပကုံမော်ထန်းတင်ငန်းတုတ်ကြီးတွေခါဆောင်တင်ခီးသွားနေကြတာ။အဲ့မှာဘုရားရှင်စိတ်ထဲမှာမနစ်သက်တာဖြစ်တော်မူခဲ့တယ်။ဟောဒီမတ်ဖို့မနီအချီနီသောယဟန်တွေဟာသိပြီးတော့မြန်မြန်ကြီးသင်္ကန်းတွေများအောင်ကျင့်နေကြပါလားမြတ်စွာဘုရားလူလူပြောရင်တော့စိတ်မကောင်းဖြစ်တော်မူတယ်တပည့်တွေကြည့်ပြီးတော့သင်္ကန်းတုတ်ကြီးတွေကောင်းမော်တရွက်သင်္ကန်းတုတ်ကြီးတွေပကုံမော်ထန်းသင်္ကန်းတုတ်ကြီးတွေခစောင်းတင်ဝေသာလီမြို့နဲ့ရာဇီကျုံမြို့မှာသွားနေကြတာဒါအောင်မြင်ပြီးတော့ဟောဒီမောဃပုရိသမဖို့မနီအချီနီသောယဟန်တွေသင်္ကန်းများအောင်ဘုံကြီးအောင်ကျင့်နေကြပါလားဒီလိုဖြစ်တော်မူခဲ့တယ်။ဒီလိုဖြစ်တော်မူတော့ဘုရားရှင်ကဝေသာလီမြို့မှာအန္တရာအထက်ကရဲဆိုပြီးတဲ့အင်မတန်မှအေးလွန်းတဲ့ရဲပေါ့အဲ့ဒီခေတ်ကတဘူရဲလာဇန်12ရက်နေ့ကနေတဘူရဲလာပြီးကျော်4ရက်နေ့ရှစ်ရက်အတွင်းမှာမြတ်စွာဘုရားစံသက်တော်မူတယ်။ဘယ်လိုလဲဆိုတော့ပထမညင်ဦးယံညင်ဦးယံမှာသင်္ကန်းတက်ထဲတဲ့နဲ့မြတ်စွာဘုရားလွင်တီးကောင်မှာတရင်သုံးတယ်။အေးဒံမဖြစ်ဘူး။ညင်ဦးယံကြော်တဲ့အခါကျတော့အေးလာတော့မြတ်စွာဘုရားနောက်တစ်ထည်ထပ်ပြီးတော့ယုံတော်မူတယ်တဲ့အဲ့တော့အေးရငြိမ်ကြောက်သွားပြန်ရောဒီလိုနဲ့သံဃောင်းယံကြော်တဲ့အခါပြန်ပြီးတော့အေးလာတော့တတိယမြောက်သင်္ကန်းကိုသုံးတယ်မြောက်သင်္ကန်းကိုဘုရားရှင်ထပ်ပြီးတော့ယုံတော်မူတယ်ဒီတော့အေးထံကြောက်သွားပြန်ရောနောက်မိုးတောက်ယံလွန်တဲ့အခါအာယုံတက်ချိန်ရောက်တဲ့အခါချမ်းလာတာနဲ့တခါတထည်ထပ်ပြီးတော့ယုံတော်မူတယ်တဲ့အဲ့မှာအလွန်အေးလွန်းတဲ့အရက်အချိန်အခါမှာမြတ်စွာဘုရားသင်္ကန်းလေးတွေနဲ့လုံလောက်တယ်လို့သိတော်မူတော့ဘုရားရှင်ကဘယ်လိုစဉ်းစားတော်မူလဲဆိုတော့ငါဘုရားရဲ့သာသနာတော်မှာအေးကိုကြောက်ကြတဲ့အေးကြီးဥဒန်းခံစားနေရတဲ့မျိုးကောင်းသားတွေရှိကြတယ်သူတို့ဟာဟောဒီသင်္ကန်းလေးတွေသင်္ကန်းလေးတွေကိုနှစ်ထပ်သင်္ကန်းကြီးကိုနှစ်ထပ်တထည်တဲ့ပေါင်းချုပ်လိုက်ရင်သင်္ကန်း300ခေါ်တာပေါ့တထည်ရင်ဆိုရင်တော့4တယ်နှစ်ထပ်သင်္ကန်းကြီးကိုပေါင်းချုပ်လိုက်တော့ထက်ချုပ်လိုက်တော့တထည်ဆိုတော့သင်္ကန်း300လို့လည်းပြောလို့ရတယ်။ငါဘုရားသာသနာမှာအေးကြောက်ကြတဲ့အေးဓာတ်ကိုနှိပ်စက်ခံနေရတဲ့မြို့ကောင်းသားတွေရှိတယ်။အဲ့ဒီယန်းတွေကဟောဒီသင်္ကန်း300နဲ့မျှတဖို့ရာစွန့်နိုင်နေတင့်တော်ပြီ။ငါဘုရားသင်္ကန်းမှာအပိုင်ရှားအကန့်အသတ်တွေထားရရင်ကောင်းပါပဲ။သင်္ကန်း300ကိုပဲခွင့်ပြုရရင်ကောင်းပါပဲလို့စိတ်ထဲမှာဖြစ်တော်မူခဲ့တယ်။ဖြစ်တော်မူတော့ဘုရားရှင်ကိုတော်မြတ်ကဝေသာလီမြို့မှာယဟန်တွေကိုအဲ့ဒီလိုလမ်းမှာယဟန်တွေသင်္ကန်းတုတ်ကြီးတွေမနေတာကိုမနှစ်မျိုးတော်မူတဲ့အကြောင်းမနှစ်သက်တော်မူတဲ့အကြောင်းမိန့်တော်မူခဲ့တယ်။ပြီးတော့ဘာလုပ်လဲဆိုတော့အဲ့ဒီလိုကိုတော်တိုင်လည်းပဲအင်မတန်အေးနေတဲ့အန္တရထကရက်လို့ခေါ်တဲ့တဘူရဲလာဇန်12ရက်နေ့ကနေတဘူရဲလာပြည်တော်4ရက်အတွင်းမှာကိုယ်တော်တိုင်စံသက်တော်မူပုံကိုလည်းပဲသင်္ကန်း၄တည်းတနည်းအားဖြင့်တီစီဝရိတ်နှစ်ထပ်သင်္ကန်းကြီးဆိုရင်၃တည်း၃တည်းနဲ့မျိုးသားတွေမျှတနိုင်တဲ့အကြောင်းမိန့်တော်မူပြီးတော့ငါဖျားသင်္ကန်းနဲ့ပတ်သက်ပြီးတော့အကန့်အသတ်ထားခြင်းတော့ထားတဲ့ကောင်းမယ်
နောက်ပြီးတော့တိစီဝရိတ်ကိုခွင့်ပြုရရင်ကောင်းမယ်ဆိုပြီးအကျံဖြစ်ခဲ့တဲ့အကြောင်းမြတ်စွာဘုရားကပြန်မိတ်မိပြီးတော့မြတ်စွာဘုရားဘယ်လိုမိလိုက်လဲဆိုတော့အနုဇာနာမိဘေကဝေတိစီဝရံဒီကုဏံတံဃာတေဧကေစီယံဥဒရာတေကံဧကေစီယံအန္တရာဝါဒကံဒီရဟန်းတို့တဲ့တင်တို့ကိုငါဖျားတင်ငန်း၃တင်ခွင့်ပြုတော်မူတယ်၂၆လွှာရှိတဲ့၂၈တင်ငန်းကြီး တထထလွားရှိတဲ့ပေါ်ယုံတင်ငန်းတထထလွားရှိတဲ့ခါဝုတ်တင်ငန်းအဲ့ဒီ၃တွေကိုငါဖျားခွင့်ပြုတော်မူတယ်ဒါမျိုးမိန်ကြားခဲ့နောက်ဆက်ဘက်ကြီးရဟန်းတွေကတင်ငန်း၃တွေပဲခွင့်ပြုတယ်ဆိုတော့ပရိယေရှင်ကြတာမြေစိတ်သွားတော့တင်ငန်း၃တွေကတစုံကြောင်းနေတော့တင်ငန်း၃တွေကတစုံမျိုးတွေရွာတဲ့သွားတော့တင်ငန်း၃တွေကတစုံတုံးတယ်တော့တုံးတယ်ပဲအစုံနေအများကြီးထားတော့မြတ်စွာဘုရားတိတ်ခါဖို့ပညာခဲ့
ရတာမနှစ်သက်ပါလားဒီမှာကြည့်လိုက်တယ်အဲ့တော့သင်္ကန်းနဲ့ပတ်သက်လို့မနှစ်သက်ရင်ကျောင်းနဲ့ပတ်သက်လို့ရောကျောင်းနဲ့ပတ်သက်လို့လည်းပဲသာသနာအတွက်လုံလောက်ယုံမယ်မြတ်စွာဘုရားနှစ်သက်တော်မူလိမ့်မယ်ဒါမှန်စားလို့ရတယ်သင်္ကန်းတောင်မှတိတ်များလွန့်ရင်မြတ်စွာဘုရားကြိုက်တော်မမူကျောင်းဆိုရင်တော့ဒီတယ်ပုံမဲကျောင်းကအကုန်ကြများတာကိုဒါလေးတွေတတိထားဖို့ကောင်းတယ်နောက်ပြီးတော့ဘုန်းကြီးတို့ဆေးသင်္ကန်းစွမ်းကျောင်းဆေးအလုံးပစ္စည်းလေးပါးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဘယ်ရာပဲဖြစ်ဖြစ်မြတ်စွာဘုရားမတင်ယူအတိုင်းရှိပမာဏကိုသိတာကြိုက်တော်မူတယ်လူတိုင်းယူတယ်ဒါကိုမြတ်စွာဘုရားမနစ်သက်တော့ဘူးဒါဘုန်းကြီးကတရားမှန်လေးကိုပြန်ကြည့်လိုက်တာကြည့်လိုက်တဲ့အခါဘုန်းကြီးကကိုယ့်ကိုယ်ကိုဒီတရားမှန်ကြည့်ပြီးတော့ပြန်ပြီးတော့သုံးသက်ရတယ်စိတ်အလှလေးတွေကိုပြန်ကြည့်ရတယ်ငါစိတ်ကောလူတိုင်းယူသလားဒီလိုလေးတွေပြန်ပြီးတော့သုံးသက်သုံးသက်လိုက်တဲ့အခါကျတော့ဘာသွားတွေ့လဲဆိုတော့ခုဘုန်းကြီးတို့မြတ်ဆက်ကြာကြောင်းတိုက်ကြောင်းချင်ကြီးကတန်ခါ350လောက်လုံလုံလောက်လောက်ရှိသွားပြီဒီတော့ဘုန်းကြီးကိုကြောင်းဆောက်ဖို့လာလျှောက်ကြတာ၄ဦးဘုန်းကြီးတို့ရွှေခဲတက္ကမကြီးတောင်မှပါတယ်ဘုန်းကြီးတို့ရဲ့ဦးလေးတော်တဲ့တကာကြီးဦးချစ်တို့လည်းပါတယ်ပေါ့လေးဦးလောက်လာလျှောက်ကြတယ်ကြောင်းဆောက်ချင်လို့ဒီတော့ဘုန်းကြီးကကြောင်းမှာတန်ဃာတွေရဲ့နေလောက်နေပြီနေလောက်နေတော့မြတ်စွာဘုရားရဲ့တရားမှန်ကိုကြည်လိုက်တဲ့အခါလေမြတ်စွာဘုရားဒါလုံလောက်ရဲ့သားနဲ့လက်ခံနေမြတ်စွာဘုရားမကြိုက်လောက်ဘူးသိနေပြီပြီးတော့ဘုန်းကြီးကပြောလိုက်တယ်လိုအပ်တဲ့နေရာမှာဆောက်ပါတော့ညဆက်ကြမှာတော့ဒီလောက်ဆိုရင်ကြောင်းကလုံလောက်ပါပြီနေလောက်သွားပါပြီဘုန်းကြီးလောဘမကြီးလို့မဟုတ်ပါဘူးလောဘရှိတယ်ကြီးတယ်ဒါပေမဲ့လို့မသိတော့ဘူးဆိုတာသိနေတော့အခြားလိုအပ်တဲ့နေရာမှာဆောက်လိုက်ပါဒီမှာတော့ဒီလောက်ဆိုရင်နေလောက်ပါပြီအဲ့တော့တရားမှန်ကိုကြည့်ပြီးတော့ကိုယ့်ကိုယ်ကိုသုံးသက်တဲ့အခါတိုင်းတာတစ်ခုတည်းတော့ကျေနပ်မှုရသွားတယ်နောက်တခါဘုန်းကြီးလွန်ခဲ့တဲ့80နှစ်လောက်ကလာတော့မသိဘူးပေါ့မန္တလေးကထင်ရှားတဲ့ဆရာတော်ကမေမြို့ပြင်ဦးလွင်မှာကျောင်းတိုက်တိုက်ရှိတယ်။အဲ့ဒီကျောင်းကိုဘုန်းကြီးရဲ့အစီမံလေးနဲ့အုပ်ချုပ်ပါဆိုပြီးကန့်လန့်တယ်။ဗမာလူပြောရင်တော့အဲ့ဒီကျောင်းကိုစီမံအုပ်ချုပ်ဖို့ကန့်လန့်တာပေါ့။အဲ့ဒီအချိန်တုန်းကဘုန်းကြီးမှာကထက်မြက်တဲ့တပည့်ကဖားတစ်ပိုင်းငါးတစ်ပိုင်းလို့ပြောရမှာပေါ့။စာသင်သားတွေပဲရှိတယ်။သူတို့ကပဲပြန်ချတယ်။လောက်လောက်လာလာစာချဘုန်းကြီးကမရှိ။ဒီတော့ဘုန်းကြီးစဉ်းစားတယ်။ဒီကျောင်းကိုတကယ်ဆေကမကောက်ကြောရဲ့မေမျိုးကြောင်းကိုငါ့ကိုအနန္တသဘောနဲ့ဖိတ်မှန်နေတယ်။ငါကရလို့ယူလိုက်ပါပြီတဲ့ပေးဆက်နိုင်ပါမလားဒါလေးတွေးလိုက်တယ်။ရလို့လက်ခံလိုက်ရင်ဘုန်းကြီးကြောင်းတစ်ကြောင်းတော့တိုးသွားမှာပေါ့။ဒါပေမဲ့လို့ဆရာတော်တို့မျှော်လင့်တယ်လို့စာသင်တိုက်ပြည်ပြင်းတဲ့စာသင်တိုက်အဖြစ်လုပ်ပေးနိုင်ပါမလားဒီမေကွန်လေးဘုန်းကြီးမေးလိုက်တယ်။မေးလိုက်တော့အဖြေကလုံမပေးနိုင်ဘူးဆိုတော့ထွက်လာတော့ဘုန်းကြီးကညင်းလိုက်ပါတယ်တပည့်တော်မလုံနိုင်တော့ပါဘူးခင်ဗျာတပည့်တော်เจ้าကိုလက်မခံပြရစီနဲ့ဒါမျိုးပဲပြန်လျှောက်လိုက်တယ်လျှောက်လိုက်တော့ကတော့ရိုးရိုးပဲခုချိန်ပြန်တွေးကြည့်တော့ကျေနပ်လိုက်တာကိုကိုကိုဘာဖြစ်လို့လဲเจ้าတိုက်ကြီးတိုက်ညီက15ရေက20လောက်ရှိတဲ့เจ้าတိုက်ကြီးတိုက်အလုံးရခွင့်ရှိနေပါလေနဲ့ကိုကပေးဆက်ခြင်းနဲ့စိတ်ကရှိနေတော့မပေးဆက်နိုင်တော့ဘူးလို့သိနေတော့အလွယ်တကူပဲစဉ်းစားမနေတော့မလုံနိုင်တော့ပါဘူးတန်းပြီးတော့အကြောင်းပြန်လိုက်ပါတယ်ဒီပေါ်မှာငဲကွယ်မှုမရှိဘူးအဲ့တော့မန္တလေးမြို့ကစီရှင်ဆရာတော်ကြီးပြောတဲ့စကားသွားတရီရ
Siang kong ma chong de chong wu. Kai ngu ato, poho tha na wu ato, siya roa piyo de. Di chong yi gu, ata de, tu ane ne, su la ji ya de lu, ten ma wu de. Ten song ya me, wong do wong bo ji te ku, do la vi lu, di lu be, khan za ya ba de. Di zaka li po niya, si chen siya roa, si aga nyana biyong ta ti ye. Di zaka li po niya, te yi ne ta da, pa pi lu le, ku ne toa tai sa ni ra wu. Po niya do ni ne, chong de chong pe de, ปีไรจุไรลูกเสียงตายจุไรเห็นเราเลยโกรธจ้องที่จ้องดูเราปุ๊บได้มาเมื่อเป็นสันในเมเน่ไม่รู้เชียงเออไทยเดนเน่ตาตนาวุจีจูบอยู่ในเน่จ้องที่จ้องพี่เห็นเราเล็กขนาดไหนเออเราสองพ่อเนี่ยพี่อะไรเด็ดที่เจ้าเดลงจ้องลีจ้องเด็กอะไรมาดีตอนนี้ยังสันลุงบิดาจูว่าเออ ที่เราส่งเสียไปโดนเล็กขึ้นไปโดนชวนให้ไทยเดินในสัตว์ในใจลิบเชี่ยวแต่ในเนี่ยกูว่าไปเปรย์เลยที่จ้องบอกมาปัตตาบีโดกูว่าอยู่เรื่อยๆพ่อหญิงไม่ชี้เกี่ยวกับลูกอยู่ซะเพราะนั้นกูว่าไปเปรย์เลยกูว่าไปเทสลูเร่เออเราด่าว่าเลยสุดโอ้ยสวาบียาคนนั้นที่สิวเร่ถึงงั้นต้องเดี๋ยวไปส่งยาเมลูกเป็นยาดมยาสวาบียาไปสิริไปมาลูกเอฟเน่ป้อนี่เราสวาบียาไม่ใจฟูเนี่ยแต่ดมมือที่เราพ่อหญิงกูกูที่เดียมันจีไรโต ตั้งแต่ทุกที่เจนนัดว่าเลยงาเลยเว้ยลู่ไรไม่อยู่มีเด้อกันกองลีสว่ากูมาเป็นสันในเมเน่ไม่อยู่มีเด้อกันกองลีสว่าลู่ที่ลู่ลีเดียมันลีกูจีมีเด้อบ่เบี้ยวมาเนาะเด็กอะมันเนี่ยไปแล้วก็นี่สักการบ้างมามีลู่เจนเนี่ยจังลู่เชนลู่พ่อหญิงไล่จีเด้ไล่จีโดพาเบียวไล่เลยมีอาเจนี่โดซาเดนได้มาลู่เล่าป่าวูแล้วมาแข่งไปยาสีเนี่ยที่ลู่เว้ยเงี้ยไล่เด้ ที่เราตัวกับพี่ยานเนี่ยชาเนี่ยเนี่ยเพลวาสุดโอ้เราจะคุยเรื่องพวกเราสิ่งสิ่งสิ่งนี้เราจะคุยว่าอะไรสุดโอ้เฮ้ยแต่เจ้าปุ่นเนี่ยเจ้าเด็กอะไรก็มาเรียตราดียาติดกองนะพ่อหนี้อยู่ตั้งเจ้ารอตุลุปัญไซเนี่ยมีก็ต้องจะคุยกันลูกเทนเนี่ยอะไรเมียมีอสงมุกตัวเรื่องนี้น้องชูอสามต้องจะคุยกันซาเดนได้ลงในเนี่ยส่วนตุลุลูเจมาเรอะกงลงลูเจเนี่ยลูเจมาเรต้องจะคุยกันลู แต่ก็รู้แต่ฉันรู้เจเนสเวนเลยตัวรู้เจมาเลยจีเปียว่าตัวพ่อหญิงไล่จีโร่ซาเดนได้เนี่ยคุเชียเซมบีเล่าที่เราพ่อหญิงเลือกกูกูเว่ซาเดนได้เนี่ยเซมบีเล่าป่าวลุงมาแข่งไปยาสีเนี่ยแล้วกูว่ากูนกันนี่เลือกกูกูเลยทั่วทั่วตัวละคุเชียมาเปลี่ยนด้วยจีโร่แต่ทงปากเกลูเนี่ยมาแล้วเมื่อสัปดาห์เย็นเดียมันกูจีไล่เด็กอะกูกูได้ด่าตะคูดีโร่จีเนี่ยอายาตัวเร็ปุ ดาลีเรียพงศ์ดูเอ็มดันตัดทิ้งเสียกองเนี่ยเช็คลีดีเออดีเอเช็คลีดีกูจีไลลูซี่เตียมันกูจีเจนสุดเตียมันกูจีบิโรกูกูกูเปลี่ยนตรงแต่จีดาลีดีถ้าพงศ์เนี่ยเปลี่ยนเบียวเปล่าดีเทียนี่บิโรกองนุยายาลีดีกูพงศ์นันดีกูตัวพิวเดอพูดเรนี่เนี่ยชูเจนาซี่ยูยาอ๋อยูไนนาซี่ยูยาอ๋อดาลีดีกูเบียวเปล่าพงศ์เนี่ยอาลูอามันยี่เบ่ดีลูเบียวรามบ่ เออทีนี้ปัตยาหอยมันมาตีโรกูเย็บชิ้นเลยตียามันจีมีปงลีกูเปลี่ยนบีโรเปลี่ยวเปล่าละแต่จังตียานั่นไม่กูเลยตียามันกูจีเจนสุดเลยกองซีเนตาลีกูแต่มาแล้วสองปีว่าเลยที่พงศ์เย็บชิ้นเยอะแค่ไหนเทียดูอยู่เต้นเต้นเจนลูซี่ดูอยู่เต้นลูซี่อยู่ในยาบาซี่ช่างเต้นนะช่างเจนเต้นนะด้วยลูซี่เลยช่างเจนในยาบาซี่ ที่เราอยู่ในนั้นอยู่ช่างเจนในนั้นช่างเจนบีโร่กูบอกมีเนี่ยแต่พวกเราคือพี่ที่สาวในยาบาซีปารามีดีพี่สีในยาบาซีปารามีดีพี่บีโร่น่าสงปารามีดีพี่ว่ากันมันยังพูดยังพี่ในบ้านฉันทำเนี่ยกูโกจีโกงะเลี้ยงยังสาวเนี่ยมาพูดในยาบาซีกงดรี